ပကိုတိုင်းဒေသကြီးပကိုခရိုင်ပြန်ကြားရေးနေပြည်သူ့ဆိုင်ရေးဦးစီးဌာနနဲ့ပကိုတိုင်းဒေသကြီးပတ်ဝန်းကျင်ထိန်းသိမ်းရေးဦးစီးဌာနတို့ပူးပေါင်း၍ပလတ်စတစ်ညံ့မှုတိုက်ဖျက်ဖို့ပူးပေါင်းဖြစ်ခြင်းဆောင်ရွက်စုခေါင်းစဉ်ဖြင့်အသိပညာပေးဆွေးနွေးပွဲတောက်ရှိုးအစီအစဉ်ကိုဒီကနေ့မွန်လွဲ့တနားကြီးကပကိုခရိုင်ပြန်ကြားရေးနေပြည်သူ့ဆိုင်ရေးဦးစီးဌာနယုံလူမှုချေဘူးဘို
ော်ဒီ plastic ဒီ plastic ကိုစနစ်တကျမစွန့်ပစ်တဲ့အတွက်ကြောင့်ပတ်ဝန်းကျင်ကြီးညဉ့်ညမ်းနေနောက်ပြီးတော့လူတွေပေါ့နော်လူနဲ့နော်တက်ရှိတက်တဝါတွေအားလုံးအတွက်ကိုဆိုးကျိုးတွေကိုဖြစ်စေပါတယ်နော်အဲ့လိုဆိုးကျိုးတွေဖြစ်စေတဲ့အခါမှာအဓိကဘာတွေကိုဖြစ်လဲဆိုလို့ရှိရင်ကျမတို့ရေဓာတ်လေဓာတ်မြေဓာတ်ပေါ့နော်အဲ့ဒါတွေကိုဖြစ်စေပါတယ်နော်ပထမအဦးဆုံးကျမတို့ရေဓာတ်ကိုကြည့်မယ်ဒီလိုကိုကြည့်မယ်ဆိုလို့ရှိရင်ကျမတို့เนาะအိမ်နေမှာဆိုလို့ရှိရင်နောက်ဖေးချောင်းနေမြောင်းနေတဲ့တွေเนาะဒီကံနေတဲ့တွေအမိုက်တွေကိုစနစ်တကျမဆွတ်ပြစ်ပဲနဲ့ပြစ်လိုက်မယ်ပြစ်လိုက်တဲ့အတွက်ကြောင့်မို့ရေကြီးရေရှမ်းမှုတွေဖြစ်လာမယ်အဲ့လိုရေကြီးရေရှမ်းမှုတွေဖြစ်လာမယ်ဆိုလို့ရှိရင်ကျမတို့လူသားတွေကเนาะဒီလမ်းပေါ်မှာတွန်းလာနေတဲ့ရေကြီးရေရှမ်းမှုတွေဖြစ်တဲ့အတွက်ကြောင့်မို့တွန်းလာနေတဲ့မော်တော်ယာဉ်ကားတွေရောပေါ့เนาะအန္တရာယ်တွေဖြစ်စေနိုင်ပါတယ်တော့တကယ်လို့လေအဲ့ဒီရေကြီးရေရှမ်းမှုကနေပြီးတော့မှကျသွားမယ်ဆိုလို့ရှိရင်လေအဲ့အမိုက်တရားကျမတို့ရဲ့ဒီပတ်ဝန်းကျင်မှာပလဲပြီးတော့မှကျန်ခဲ့တယ်နော်ရေဓာတ်ညစ်ညမ်းမှုကိုဖြစ်စေတယ်အဲ့ဒီမြေချောင်းနေရာနေစဉ်ကျမတို့ကဘယ်တဲကိုရောက်သွားလဲဆိုလို့ရှိရင်သမုတ်တရားတဲကိုရောက်သွားတာသမုတ်တရားတဲကိုရောက်သွားတဲ့အခါမျိုးမှာလေနော်ဒီသမုတ်တရားတဲမှာရှိတဲ့တရဝါရေတရဝါလေးတွေပေါ့နော်အဲ့ရေတရဝါလေးတွေအတွက်လည်းကျမတို့ကဘာဖြစ်လဲဆိုလို့ရှိရင်ဟိုအန္တရာယ်ဖြစ်တယ်ပေါ့နော်အဲ့ဒီ plastic လေးတွေဟာဆိုလို့ရှိရင်ဂျယ်လီငါလည်းအတူတယ်ကျဲလီငါနဲ့တူတဲ့အတွက်ကြောင့်မို့ဒီပင်လယ်လေးတွေကစားတယ်ပင်လယ်လေးတွေကစားလိုက်တဲ့အတွက်ကြောင့်မလို့ပင်လယ်လေးတွေသေဆုံးရတယ်เนาะအဲ့ဒါကြောင့်မလို့ကျမတို့ကရေဓာတ်ညံ့မှုကိုလည်းလူတွေတော်လည်းဖြစ်တယ်လို့ဒီသမုတ်တရားထဲမှာရှိတယ်ဟိုရေနေတဲ့ဘဝတွေအတွက်လည်းအနေဖြစ်စီဖြည့်ရှင်းရမယ်နီလန်ပေါ့เนาะနီလန်ကတော့အဲ့၅ခုရှိပါတယ်ပထမဦးဆုံးကတော့ကျမတို့ reject လုပ်တယ် reduce လုပ်တယ် reuse လုပ်တယ် recycle လုပ်တယ်နောက်ဆုံးတစ်ချက်ကတော့ return ဆိုပြီးတော့ပြန်ပို့တဲ့အပိုင်းလေးနီလန်၅သွင်းတယ်ဖြည့်ရှင်းပြီးတော့ဆောင်ရွက်လို့ရပါတယ်ကျမတို့ဒီ plastic နဲ့ပတ်သက်ပြီးတော့ဟိုကျေးရွာတွေကိုသွားတယ်ဒီ fire နဲ့ပတ်သက်တာလေးကို pamphlet လေးတွေကိုအသိပညာပေးပြီးတော့ဝေတယ်ဝေပြီးတဲ့အခါမှာပြည်သူတွေကိုရှင်းပြတယ်ဒီ plastic ကိုဘလို့ပေါ့နော်လူတွေအတွက်အဆိုးကျိုးတွေကိုရရှိတယ်ဒါတွေကိုသုံးနိုင်တဲ့နီလန်လေးကလည်း၅သွင်းရှိတယ်ဆိုတာကိုအသေးစိတ်ရှင်းပြပါတယ်နောက်တစ်ခုကတော့ကျမတို့ချင်းကပညာကျောင်းတွေကိုဟိုတလဟိုပေါ့နော်ဟို၄ချိန်သွားပြီးတော့မှအဲကျောင်းတွေကိုသွားပြီးတော့မှအသိပညာပေးသွားတယ် awareness တွေသွားပါတယ်အဲ့လိုသွားတဲ့အခါမျိုးမှာလည်းဒီ plastic နဲ့ပတ်သက်တာအမိုက်နဲ့ပတ်သက်တာတွေကိုဒီငယ်ရွယ်တဲ့ကလေးတွေကနေစပြီးတော့မှကျမတို့ကဟိုအသိပညာလေးဝင်သွားအောင်လို့ကျမတို့ကဓာတ်တွေကိုသိချာချာလက်တွေလည်းလှုပ်ပြတယ်เนาะသူတို့ကိုယ်တိုင်ကိုယ်တိုင်လည်းလှုပ်ထားတာတွေကိုရှိတယ်ကျမတို့ကလည်းလက်တွေလှုပ်ပြခြင်းအဖြစ်เนาะသူတို့ကိုအသိပညာပေးတာတွေကိုပြုလုပ်ပါတယ်ဒီ season ကိုပုဂ္ဂိုလ်ခရိုင်ရုံမှာပြပို့တာချင်းဖြစ်ပါတယ်ရှင်